မင်္ဂလာပါရှင်ကျမတေကာပါဒီကနေ့ဖော်ပြပေးခြင်းတဲ့တဲ့အကြောင်းအရာကတော့မန္တလေးကျောင်းဝိုင်းမှာတရုတ်နိုင်ငံသားတွေနဲ့ဒေသခံကျောင်းသမားတွေရှိုက်ပွဲဖြစ်ပွားတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။မန္တလေးမြို့မဟာအောင်မြင်မြို့နယ်မှာရှိတဲ့မဟာအောင်မြင်ကျောင်းစင်ကျောင်းမြတ်ရောင်းဝယ်စခန်းကျောင်းဝိုင်းမှာဒီကနေ့ဧပြီလ24ရက်နေ့မနက်7:00နာရီကတရုတ်နိုင်ငံသားတွေနဲ့ဒေသခံကျောင်းသမားတွေရုံရင်းဆိုင်ကဖြစ်ပြီးတော့ရှိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရပါတယ်။ကျောင်းဝိုင်းတွင်းမှာရှိတဲ့ဆိုင်ကတခုမှာကျောင်းစင်းအယောင်းဝယ်လောက်ရာကနေအဆင်မပြေဖြစ်ပြီးတော့အပြန်အလှန်ရိုက်နှက်ထိုးချိန်မှုဖြစ်ပွားခဲ့ကြောင်းသိရပါတယ်။မဟာအောင်မြင်မြို့နယ်မှာနေထိုင်တဲ့ကျောင်းကုန်တဲ့တုံးကတော့တရုတ်တယောက်ကပွင့်စားတယောက်စီကနေကျောင်းကိုဈေးပေးပြီးတော့မယူတဲ့အတွင်းစကားများရာကနေမြန်မာပွင့်စားကိုတရုတ်သုံးယောက်ကဝိုင်းပြီးတော့ထိုးလိုက်လို့ခံရတဲ့ကောင်လေးကပြန်လာရှင်းတာကနေစပြီးဖြစ်ပေါ်ခဲ့တာပါလို့ပြောပါတယ်။ဖြစ်စဉ်ကတော့တရုတ်နိုင်ငံသားကြောက်ကုန်တဲ့တုံးကဒေသခံကြောက်ရောင်းသူတုံးထံကနေကြောက်ကိုဈေးနှိမ်ကဈေးစစ်ပြီးတော့ဝယ်ယူတာမရှိတဲ့အပြင်ကြောက်ကြီးတဲ့တံမီးနဲ့စတင်ထိုးတဲ့ရာကနေရှံပွဲဖြစ်ပွားခဲ့ကြောင်းကြောက်လောကရင်ထုံးစံရဈေးသတ်မှတ်ပြီးပြီးရင်သတ်မှတ်ဈေးအတိုင်းဝယ်ယူရမှာဖြစ်ပေမဲ့တရုတ်နိုင်ငံသားကထပ်မံပြီးတော့ဈေးနှိမ်တာကြောင့်အခုလိုဖြစ်ပွားရတာဖြစ်ကြောင်းကြောက်သမားတွေကဆိုပါတယ်ကျောင်းပွဲစားတဦးကတော့ကျောင်းလောကစီကံကဈေးပေးပြီးယူရတယ်။ဒါကိုတရုတ်တယောက်ကပေးထားတဲ့ဈေးတိုင်းမပေးချင်တော့ထပ်ပြီးတော့ဈေးနှိမ်လို့စပြစ်တာ။စကားများကြတော့မင်းတို့ငတ်နေတဲ့အချိန်ဒီဈေးပေးတာကိုလွန်လာပြီလို့ပြောရကနေစပြီးတော့တရုတ်တီကစပြီးထိုးချိတ်ခဲ့ကြတာ။အခုတော့အစစာအစင်မပြေတဲ့အချိန်မျိုးမှာတော့ဒီကောင်တွေကအမြင်နဲ့ဒီလိုလုပ်နေကြတာကြာပြီဗျာ။ဝိုင်းထဲမှာရုံရင်းဆန်ကတ်တွေဖြစ်ပြီးခဏနေတော့ရဲတွေရောက်လာလို့ပြီးသွားတယ်လို့ဆိုပါတယ်။မဟာအောင်မြင်ကျောင်းဝိုင်းမှာဖြစ်ပွားခဲ့တဲ့ရုံရင်းဆန်ကတ်ဖြစ်စဉ်ကိုရှိုက်ကူးထားတဲ့ရုံးတန်ပိုင်းတချို့ဟာလူမော့ကွန်ရဲ့ဆာမျက်နှာတွေပေါ်မှာပြန့်နှံ့နေတာဖြစ်ပြီးတရုတ်နိုင်ငံသားတွေဟာအခင်းဖြစ်ပွားပြီးတဲ့နောက်ကျောင်းဝိုင်းအတွင်းကနေထွက်ခွာသွားသလိုနေတဲ့ပိုင်းမှာကျောင်းဝိုင်းပုံမှန်လည်ပတ်ခဲ့တဲ့ကြောင့်အခင်းဖြစ်ပွားတဲ့ဆိုင်ကိုလည်းကျောင်းဝိုင်းကော်မတီကယာယီပိတ်သိမ်းထားခဲ့ကြောင်းသိရပါတယ်။မဟာအောင်မြင်မြို့နယ်ကျောင်းစင်းကျောင်းမြတ်ရောင်းဝယ်စခန်းကျောင်းဝိုင်းဟာမဟာအောင်မြင်မြို့နယ်39လမ်းနဲ့လမ်းနီးစဲကြား88လမ်းနဲ့89လမ်းကြားမှာတည်ရှိပြီးတော့ကျောင်းစင်းကျောင်းမြတ်တင်အရောင်းဝယ်လောက်ကရာမြန်မာနိုင်ငံရဲ့အကြီးဆုံးကျောင်းမြတ်စင်ဖြစ်တယ်လို့အမြဲတမ်းဆိုင်ကန်း1100ကျော်နဲ့ပြန်ကြအုပ်ဂုံ180ကျော်ရှိပါမန္တလေးမြို့စီမံသားရရေးကော်မတီရဲ့စီမံခန့်ခွဲမှုနဲ့2001ခုနှစ်ကစတင်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်ရှင်
နဲ့စီးပွားပဲလိတ်ထက်ပြီးဘုမာလည်းဈေးပေးပြီးမယူတာလဲလားသူတို့စောက်ကြည့်ရလားပဲဒီလားဟုတ်တယ်မရဘူးတရုတ်ပြည်မှာပဲရမှာဒီမှာမရဈေးပေးပြီးတခါလဲယူလာတာဈေးပေးပြီးမယူရင်မရဘူးသူတို့စောက်ကြည့်ရလို့လုံးလို့မရဘူးဟောဆက်လက်ပြီးတော့မိသားစုအတွက်အရေးပါတဲ့နေမှာအနားမှာရှိခွင့်များတဲ့ဖာကင်ကိုအရန်တရရနေတဲ့အကြောင်းရှင်းပြလာတဲ့စံထိတ်ထားအကြောင်းကိုဖော်ပြပေးကြပါရစေ။အကယ်ဒမီခိုင်တင်းချေကတော့အနုပညာနဲ့ပတ်သက်ပြီးတော့ထိတ်တန့်မင်းပြီးဖြစ်အောင်မျိုးရရှိသလိုမိသားစုနဲ့ပတ်သက်ပြီးတော့လည်းပြည်သက်တင်အားကြခံရသူဖြစ်ပါရစေ။ခိုင်တင်းချေဟာသမီးလေးတယောက်ကိုမူဝါဒပြီးသူမရဲ့သမီးလေးစံထိတ်ထားဦးပါလေ။ပြည်သက်တင်နဲ့ရှင်နေပြီးသားဖြစ်ပါရစေ။အခုဆိုရင်တော့စံထိတ်ထားဦးကမိခင်ရဲ့ခြေအားကိုညှိပြီးကြောင်ညာရင်းနဲ့ဆလန်းတို့တချို့ကိုရိုက်ကူနေတာဖြစ်ပါတယ်။ဧပြီလ24ရက်နေ့ကတော့ခိုင်တင်းကြီးတို့ဇနီးမောင်နှံရဲ့မင်္ဂလာသက်တမ်း22နှစ်ပြည့်ဖြစ်ပါတယ်။စံထိတ်ထားဦးကတော့မိသားစုအတွက်အရေးပါတဲ့နေမှာမှဖခင်ကအနားမှာရှိနေတာကြောင့်ဖခင်ကိုတရိယာတဲ့ကြောင့် Happy Anniversary ဖေဖေနဲ့မိမိတရိယာတဲ့ဖေဖေရဲ့အမြန်ဆုံးပြန်ဆုံချင်ပြီးဆိုပြီးတော့ဒီမရဲ့လူမှုကွန်ရက်စတိုရီမှာရှင်းပြနေတာတွေ့ရပါတယ်။ဖိုင်တင်းကျင်ရဲ့မျိုးသားစံထိတ်ထောင်ရဲ့ဖခင်ပိုခန့်နိုင်ကတော့ပြီးခဲ့တဲ့2022ခုနှစ်ဧပြီလမှာစစ်ကောင်စီရဲ့ဖမ်းဆီးတာခံခဲ့ရတာဖြစ်ပြီးဒီနေ့တိုင်လွတ်မြောက်ခြင်းမရှိသေးတာဖြစ်ပါတယ်။ဖိုင်တင်းကျင်ကလည်းပဲဒီနေ့ကြာရောက်တဲ့သူမတို့ဇနီးမောင်နှံရဲ့မင်္ဂလာသက်တမ်း22နှစ်ပြည့်အတွက်အလိုရင်းပြုလုပ်ခဲ့တာတွေ့ရပါတယ်။ဆက်လက်ပြီးတော့ကျင်းစာဦးအိမ်တော်တဲ့ဘဝမှာခင်မွန်းတဲ့ရဲ့သားသမီးတွေကိုထင်ကြောင်ရင်နဲ့ပျော်ပျော်ရွှင်ရွှင်ရှိနေတဲ့အကြောင်းပြောပြလာတဲ့ပိုးကြပြုခင်အကြောင်းကိုဖော်ပြပေးကြပါရစေ။တေယုတ်ဆောင်ပိုးကြပြုခင်ကတော့သူမရဲ့ဒရုသားနောင်စီကနေတိုင်းထောင်ချင်တန်တဲ့လက်ဝဲလက်စားရည်နဲ့တင်တောင်းတာခံခဲ့ရပြီးတော့သူမရဲ့မိမပွဲကလည်းပဲပြည်သက်တည်ရဲ့ကြာမှာကြည့်ရထားခဲ့ပါရစေ။ဘာပဲဖြစ်ဖြစ်ပိုးကြပြုခင်ကတော့ဝေဖန်မှုတွေကိုလင်းလျုံရှုံပြီးတော့သူမရဲ့အမျိုးသားနဲ့ပြီးခဲ့တဲ့ဧပြီလ17ရက်နေ့ကပဲမန္တလေးမြို့မှာလက်ထပ်ခဲ့ပြီးအင်အားတစ်ခုကိုထူထောင်ခဲ့ပါရစေ။ပေါ်ကြပြုခင်ကတော့ကလေးသုံးယောက်ဖာခင်မိုးဆိုးဖို့တရားကိုအင်တော်ဘက်အပြင်ကြည်ကြည်နက်နက်ရွေးချယ်ခဲ့ပြီးသူမရဲ့အင်တော်ကြီးကိုအကောင်းဆုံးတိဆောက်နေတာဖြစ်ပါတယ်။ဒီနေ့မှာတော့ပေါ်ကြပြုခင်ကသူမရဲ့ခင်မွန်းကလေးတွေနဲ့တကြံမှရင်စားခဲ့တဲ့အမှတ်တရပုံရိပ်တွေကိုဝေမျှပြီးတော့သူမအနေနဲ့ကျင်းစာဦးအင်တော်တဲ့ဘဝမှာပျော်ပျော်ရွှင်ရွှင်ရှိနေတဲ့အကြောင်းပြသခဲ့ပါတယ်။ပရိသတ်တွေကတော့ပိုးကြပြုခင်ကိုနှမျောတဲ့စိတ်နဲ့စိတ်ဆုံးကြပေမဲ့ပိုးကြပြုခင်ကတော့သူမရဲ့အင်တော်ကြီးကိုအကောင်းဆုံးဖြစ်အောင်တိဆောက်နေတာဖြစ်ပါတယ်။ပိုးကြပြုခင်တို့မိသားစုလည်းပဲအကိုလိုအမြဲတမ်းအေးချမ်းပျော်ရွှင်မှုတွေရရှိပါစေလို့ဆုတောင်းပေးလိုက်ပါတယ်။ဆက်လက်ပြီးတော့မက္ကစီကိုသမ္မတကိုဗစ် -19 ရောဂါကူးစက်ခံရတဲ့ဆွေအကြောင်းကိုဖော်ပြပေးကြပါမယ်။မက္ကစီကိုနိုင်ငံသမ္မတဖြစ်တဲ့အန်ဒရိတ်မန်ဝဲလိုပက်စ်ဩဇာတော်ဟာကိုဗစ် -19 ရောဂါဆိုင်ရာစစ်ဆေးမှုတွေမှာတတိယအယောက်အကျဉ်းချုပ်ကူးစက်ခံထားရတယ်လို့ဧပြီလ23ရက်မှာအတည်ပြုပြောပါရယ်။သမ္မတအနေနဲ့အပြင်းပြားတာမျိုးမရှိပေမဲ့လည်းရက်အနေငယ်ကြာအနားယူရမှာဖြစ်တယ်လို့သိရပါရယ်။2013ခုနှစ်မှာနှလုံးရောဂါအပြင်းထန်ခံစားခဲ့ရတဲ့အသက်69နှစ်အရွယ်၎င်းဟာကိုဗစ် -19 ရောဂါကူးစက်မှုအမြင့်ဆုံးကာလအတွင်းမှာသူ့ရဲ့အရင်နှစ်ကြိမ်တုန်းကကူးစက်ခံရမှုရဲ့အပျော်စားရောဂါလက္ခဏာသာရှိတယ်လို့သတင်းထုတ်ပြန်ပါရယ်။စွန့်ရတဲ့အခြေအနေမဟုတ်တဲ့လို့နှလုံးကလည်းတရားရပိုင်တော့ကောင်းမွန်ပါတယ်လို့မက္ကစီကိုသမ္မတရဲ့တရားဝင် Twitter အကောင့်မှာရှင်းသားပါတယ်။မနက်ပိုင်းမှာပြုလုပ်တဲ့ပုံမှန်သတင်းစာရှင်းလင်းပွဲကိုတော့ပြည်ထရေးဝန်ကြီးတယောက်ကတာဝန်ယူသွားမှာဖြစ်တယ်လို့၎င်းကဆိုပါတယ်။2022ခုနှစ်ဇန်နဝါရီလမှာနှလုံးသွေးကြောသွင်းကုထုံးကိုခံယူခဲ့ရပြီမယ်လေ။မက္ကစီကိုသမ္မတကကျန်းမာရေးကောင်းမွန်နေခဲ့တယ်လို့သိရပါတယ်။ဒါ့အပြင်သမ္မတအနေနဲ့နှလုံးတက်မှန်ရှိုက်တာ၊ဓာတ်ခွဲစစ်ဆေးတာ၊ဆေးပစ္စည်းမှုစမ်းသပ်တာမျိုးတွေအပြင် CT scan ရိုက်တာမျိုးတွေနဲ့တော့ပုံမှန်စစ်ဆေးမှုခံယူရရှိတယ်လို့ဆိုပြီးတော့မက္ကစီကိုအစိုးရကပြောကြားထားပါတယ်။ဆက်လက်ပြီးတော့ပျော်ဝင်တဲ့ရှမဲသင်းမှာမိုးတဲပြီးတော့လေမြင့်တိုက်ခတ်တဲ့ဆွေအကြောင်းကိုဖော်ပြပေးကြပါရစေ။ဧပြီလ23ရက်နေ့ကညနေပိုင်းမှာမန္တလေးတိုင်းဒေသကြီးပျော်ဝင်တဲ့ရှမဲသင်းမြို့တွေမှာမိုးတဲထန်စွာရွာသွန်းပြီးတော့လေမြင့်နေတိုက်လို့
ပျက်စီးဆုံးရှုံးမှုတွေဖြစ်ပေါ်ခဲ့တယ်လို့သိရပါတယ်။ရမဲသိမ်းမှာမနေ့ကညနေ 9:00 ဝန်းကျင်လောက်ကမိုးသည်းထန်ပြီးတော့လေပြင်းတိုက်ခတ်လို့ကလမျောကြီးရွာအုပ်စုကလမျောကြီးရွာကဘုန်းတော်ကြီးကျောင်းထဲမှာရှိတဲ့တစ်ပင်နေပြိုလဲခဲ့တယ်လို့ပျော်ပွဲမြင့်ဘက်ရွက်ွက်မှာလည်းတစ်ပင်နေပြိုလဲခဲ့တယ်လို့သိရပါတယ်။ပျော်ပွဲမြို့အဆောင်ဘက်ကအိတ်တချို့ကတော့ပြိုလဲကြကုန်တယ်လို့သိရပြီးကားလမ်းပင်ကြော်ညာဆိုင်ပုတ်တွေနဲ့ပျက်စီးကုန်တယ်လို့သိရပါတယ်။ဒါအပြင်လျှက်စစ်ဓာတ်ကြိုးတွေပြက်ကုန်တယ်လို့ဆက်သွယ်ရေးကြိုးလိုက်တွေလည်းပြက်ကုန်တယ်လို့သိရပါတယ်ရှင်။